တရုတ်နိုင်ငံတိဘက်ယဉ်ကျေးမှုဖလှယ်ရေးကိုယ်စားလှယ်အဖွဲ့ကဒီဇင်ဘာလ19ရက်နေ့မှာနေပြည်တော်မှာမြန်မာနိုင်ငံတိုင်းသားလူမျိုးများရေးရာဝန်ကြီးဌာနသာသနာရေးနှင့်ဝန်ကြီးဌာနတို့သို့တွားရောက်ခဲ့ပြီးတိုင်းသားရေးရာသာသနာရေးနှင့်ယဉ်ကျေးမှုစတဲ့ကိစ္စများနဲ့ပတ်သက်ပြီးနှစ်ဖက်သဘောထားအမြင်များကိုဖလှယ်ခဲ့တယ်လို့သိရပါတယ်။တိဘက်ယဉ်ကျေးမှုဖလှယ်ရေးကိုယ်စားလှယ်အဖွဲ့ကမြန်မာနိုင်ငံတိုင်းသားလူမျိုးများရေးရာဝန်ကြီးဌာနပြောင်စုဝန်ကြီးနိုင်သက်လွင်နဲ့တွေ့ဆုံခဲ့ရမှာတရုတ်နိုင်ငံရဲ့တိုင်းရင်းသားလူမျိုးရေးရာမူဝါဒများနဲ့ပတ်သက်ပြီးရှင်းလင်းမိတ်ဆက်ခဲ့ပါတယ်။အဲဒီနောက်တရုတ်နိုင်ငံတိဘက်ယဉ်ကျေးမှုသုတေသနစင်တာတမိုင်းသုတေသနဌာနဒါရိုက်တာမစ္စတာကျန်းရွင်ကတရုတ်တိုင်းရင်းသားလူမျိုးများရဲ့ဒဏ်ညူညီမျှခြင်းစီလုံးခြင်းအပြန်အလှန်ကူညီခြင်းအထူးတကားဖွံ့ဖြိုးတိုးတက်ခြင်းတို့ကိုရှင်းလင်းမိတ်ဆက်ခဲ့ပြီးတရုတ်နိုင်ငံတိဘက်ကိုယ်ပိုင်အုပ်ချုပ်ခွင့်ရဒေသမှတနိုင်ငံလုံးရဲ့ထောက်ခံအားပေးမှုကြောင့်ပြုပြင်ပြောင်းလဲရေးဆောင်ရွက်ပြီးနောက်မှာဖွံ့ဖြိုးတိုးတက်လာခဲ့ပြီးကူညီထောက်ပံ့မှုဟာလည်းတိတာထင်ရှားစွာတိုးမြင့်လာတယ်လို့ပြောကြပါတယ်။မြန်မာနိုင်ငံတိုင်းသားလူမျိုးများရေးရာဝန်ကြီးဌာနပြောင်စုဝန်ကြီးနိုင်သက်လွင်ကကိုယ်စားလှယ်အဖွဲ့ကိုဝင်ကြီးဌာနနဲ့ပတ်သက်တဲ့အခြေအနေများနဲ့မြန်မာနိုင်ငံအစိုးရတဲ့ရဲ့တိုင်းသားလူမျိုးများအခွင့်အရေးကိုကာကွယ်ပေးတဲ့မူဝါဒများကိုရှင်းလင်းမိတ်ဆက်ပေးခဲ့ပြီးနောက်ဝင်ကြီးဌာနအနေနဲ့လည်းတိုင်းသားလူမျိုးများရဲ့ဘာသာစကားစာပေခိတနဲ့ရိုးရာယဉ်ကျေးမှုတို့ကိုထိန်းသိမ်းစောင့်ရှောက်သွားမှာဖြစ်တယ်လို့ပြောကြပါတယ်။အဲဒီနောက်မှာတော့တရုတ်နိုင်ငံတိဘက်ယဉ်ကျေးမှုဖလှယ်ကိုယ်စားလှယ်အဖွဲ့ကမြန်မာနိုင်ငံသာသနာရေးနဲ့ယဉ်ကျေးမှုဝင်ကြီးဌာနပြောင်စုဝင်ကြီးတူရဦးအောင်ကိုနဲ့တွေ့ဆုံခဲ့ရာအဖွဲ့ခေါင်းဆောင်မစ္စတာကျန်းရွင်ကတိဘက်ဒေသရဲ့သာသနာရေးနဲ့ယဉ်ကျေးမှုတို့ကိုရှင်းလင်းမိတ်ဆက်ခဲ့ပြီးတရုတ်နိုင်ငံရဲ့ယဉ်ကျေးမှုအမွေအနှစ်များကိုထိန်းသိမ်းစောင့်ရှောက်တဲ့နည်းလမ်းများကိုပြောကြားပါရယ်။တိဘက်ဒေသမှာဗုဒ္ဓဘာသာလေးလာရေးကျောင်းဆောင်များတည်ရှိပြီးဗုဒ္ဓဘာသာအသိပညာထူးချွန်သူများကိုမွေးထုတ်ပေးနေပါကြောင်းတိဘက်ဒေသအထက်တန်းကျောင်းများမှာတိဘက်ဘာသာစကားအထူးပြုဘာသာရပ်များထားရှိကြောင်းယခုလိုယဉ်ကျေးမှုဖလှယ်ခြင်းများကတဆင့်နှစ်နိုင်ငံပြည်သူလူထုအကြားနားလည်မှုကိုတိုးမြင့်သွားလိုပါကြောင်းပြောကြားပါရယ်။သာသနာရေးနဲ့ယဉ်ကျေးမှုဝန်ကြီးဌာနပြောင်စုဝန်ကြီးတူရဦးအောင်ကိုကလည်းတရုတ်နိုင်ငံကဖော်ဆောင်တဲ့ခေတ်သစ်ပိုးလက်မကြီးဖော်ဆောင်မှုဟာမြန်မာနိုင်ငံရဲ့စီးပွားရေးဖွံ့ဖြိုးတိုးတက်မှုအတွက်လွန်စွာအရေးပါပါကြောင်းမြန်မာနိုင်ငံနဲ့တရုတ်နိုင်ငံတိဘက်ဒေသတို့အနေနဲ့သာသနာရေးနဲ့ယဉ်ကျေးမှုကန္တများမှာဖလှယ်မှုများတိုးမြင့်ဆောင်ရွက်သွားလိုပါကြောင်းမြန်မာနိုင်ငံရဲ့ရှေးဟောင်းယဉ်ကျေးမှုအမွေအနှစ်များထိမ့်သိမ့်ပြုပြင်ခြင်းပေါ်ကူညီဆောင်ရွက်မှုများအားထူးပင်ကျေးဇူးတင်ရှိပါကြောင်းပြောကြားပါတယ်တရုတ်နိုင်ငံသမ္မတရှီကျင်းဖင်ကတရုတ်နိုင်ငံကိုမြန်မာနိုင်ငံသမ္မတဦးထင်ကျော်ယခုနှစ်ဧပြီလတွင်လာရောက်လည်ပတ်ခဲ့စဉ်တွေ့ဆုံဆွေးနွေးခဲ့ရာနှစ်နိုင်ငံအစားယဉ်ကျေးမှုပညာရေးလူငယ်ကန္တစက်မာရေးသာသနာရေးစတဲ့ကန္တများမှာပူးပေါင်းဆောင်ရွက်မှုနဲ့ဖလှယ်မှုတို့တိုးချက်ဆောင်ရွက်သွားပြီးနှစ်နိုင်ငံပြည်သူလူထုအကြားချစ်ချည်ဆက်ဆံရေးကိုပိုမိုခိုင်မြဲအောင်ဆောင်ရွက်သွားရမှာဖြစ်တယ်လို့အထူးပြောကြားခဲ့ပါတယ်တရုတ်နိုင်ငံတိဘက်ယဉ်ကျေးမှုဖလှယ်ရေးကိုယ်စားလှယ်ဖွဲ့ဟာဒီဇင်ဘာလ19ရက်နေ့မှာရန်ကုန်မြို့ကိုရောက်ရှိလာခဲ့ပြီးရန်ကုန်မြို့ရွှေတဂုံစေတီတော်မှာ2019ခုနှစ်တရုတ်တိဘက်ယဉ်ကျေးမှုဓာတ်ပုံပြပွဲကိုကျင်းပပြုလုပ်ပါတယ်။အဲဒီနောက်ဒီဇင်ဘာလ18ရက်နေ့မှာတော့ကိုယ်စားလှယ်အဖွဲ့ကမြန်မာနိုင်ငံနိုင်ငံတော်တန်ခါမဟာနိုင်ကအဖွဲ့နဲ့အပြည်ပြည်ဆိုင်ရာထေရဝါဒဗုဒ္ဓသာသနာပြုတက္ကသိုလ်တို့တွားရောက်လည်ပတ်ခဲ့တယ်လို့လည်းသိရပါတယ်ရှင်။